Genial, ¿no? ဖြစ်ခြင်းတွေဆိုတော့တဏှာကြောင့်ဖြစ်လာတယ်အဲ့ဖြစ်လာတယ်ဆိုတော့လေသူရဲ့နောက်ဆုံးပန်းနိုင်ကပြည့်ခြင်းတွေဆိုတော့ဇာတိဆိုတာဇရာကိုဝေးပြီးတယ်ဇာတိဆိုတာမရဏကိုဝေးပြီးတယ်ဒီတော့เนาะအဲ့တော့ဇရာက တချို့ကြတော့လေသရာကိုကြောက်တယ်တချို့ကြတော့သရာကိုတာဝေကယူကြတယ်เนาะအဲ့ဒါဆိုတာထိတ်ပေါ်မှာယူကြည့်လာပြီအာယူကြည့်လာတဲ့အတွက်နေတိုင်းစားတော့စားစီငါဆင်းရင်မှပဲစားတယ်ခါမျိုးတချို့ကြတဲ့အသက်ကြီးတော့စိတ်ထဲကနေကြောက်ပြီးလန့်ပြီးနေကြတယ်အဲ့တော့ဆင်းရဲနေတဲ့ပုံကသရာရဲ့၆လောက်ကိုသိမကြောက်အောင် ဆင်းရဲနိုင်တဲ့ဇာတ်လမ်းကြောက်နေတဲ့ဒါလည်းကျွန်တော်ဒုက္ခဆိုလို့တွင်းနေပေါ့ကိုယ့်ဟာကိုယ်စိတ်နဲ့ကိုတူပြီးဆင်းနေတယ်လို့ပဲเนาะအများအားဖြင့်တော့ရုပ်စုရာသူ့ဟာသူဖြစ်ပြနေတာပဲဖြစ်ပြနေတော့ဟောစိတ်ကလိုက်ပြီးတော့ကျွန်တော်ပြောတာနာမည်တွေပေးပြီးတော့ဟောရဲနာရဲအသေးတွေဆိုတဲ့နာမည်တွေပေးနေတဲ့အတွက် အဲ့ဒီအိုခြင်းနာခြင်းသိခြင်းဆိုတာကမကောင်းဘူးဆိုတဲ့အမြင်နဲ့ကျွန်တော်တို့ရှုမြင်နေကြတာဒါပြီးဆိုတဲ့အရာတစ်ခုဖြစ်လာတဲ့အတိုင်းလက်ခံနိုင်တဲ့စိတ်ဓာတ်ကလေးရှိရင်ဒါအကြောက်စရာမရှိပါဘူးเนาะဖြစ်လာတာတွေကိုဖြစ်လာတဲ့အတိုင်းလက်မခံနိုင်တဲ့ဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဆိုတဲ့ကိုယ့်ရဲ့ အာဂါလေးတစ်ခုနဲ့တောင်းတလိုက်တဲ့အခါကျတော့ဖြစ်ပြတဲ့ပုံမှာဖြစ်နေတဲ့ပုံမှာဟောမကျေနပ်တဲ့စိတ်ကလေးဝင်လာတယ်။အဲ့ဒီဟာလေးကိုကျွန်တော်တို့ဒုက္ခလို့ခေါ်တာ။ဒုက္ခဆိုတာစိတ်ခံစားချက်ပြောတာဒုက္ခဝေဒနာเนาะ။အဲကြောင့်လဲဆိုတော့ယုတ်မှာဖြစ်လာတဲ့ဒုက္ခကဘယ်လိုနေပူရုပ်ခါရယ်။ဆောင်းဆိုအေးခါရယ်ဒါတော့သဘာဝကိစ္စတွေဒါကိုကာယိက ကာယကဒုက္ခလို့ခေါ်နော်ကာယကဒုက္ခဆိုခန္ဓာကိုယ်နဲ့ဖြစ်တဲ့ဆင်းရဲခန္ဓာကိုယ်နဲ့ဖြစ်တဲ့ဆင်းရဲဆိုတာကတော့ဘုရားရှင်တော်မြတ်တောင်းမှမလွန်ကန်နိုင်ဘူးဟုတ်လားအခုလည်းသူနဲ့ဇရာဘာရောက်တော့သွားနေအနာနေပေါ့ဗျာနော်အဲ့ဒါတို့အာရင်နေရော့လာတယ်တခါတည်းဘုရားကြီးနဲ့အာနာဒါငါပြန်မလှဘူးဟုတ်လားသူအသက် 80ဆယ်တဲ့ပဲရှိနေတယ်။နောက်ခင်ဗျားတို့ဆိုတော့80ဆယ်တချို့က80ဆယ်ကျော်လေးသာသာမမသွားလာနေကြတဲ့ပုံပုံကြီးရှိတယ်။အဲဘုရားဘုရားရှင်80ဆယ်ရောက်တော့တော်တော်လေးကြီးလာပြီ။ဘာကြောင့်လဲဆိုတော့တော်တော်လေးခရီးကြီးပဲသွားနေရတဲ့ပုံပုံ။ခရီးကြီးသွားနေရတဲ့ပုံပုံကြီးတဲ့အတွက်ခန္ဓာကိုယ်အခိုင်းမရလာတဲ့အခါကျတော့ဒါနည်းနည်းချွင်းချက်တွေများလာတယ်နော်။ အဲ့ဒီမှာအာနန္ဒငါပင်မလာပြီ။နှစ်ထပ်သင်္ကန်းကြီးကိုလေးခေါက်ခေါက်ပြီးတော့ခင်းပေးစမ်းပါဦး။နှစ်ထပ်ထဲဆိုရင်ကြောနာမှာကြောက်လို့ဗျာနော်။လေးတက်လောက်ခေါက်ခင်းပေးစမ်းပါဦး။ဗျာအာနန္ဒဒီမှာအဲ့ဒီတောင်းဆိုခဲ့ရတယ်။ဒါပါလဲဆိုတော့ဇရာဆိုတဲ့ကာယကဒုက္ခ။ကာယကဒုက္ခပေါ့နော်။ခန္ဓာကိုယ်ရဲ့ဟုတ်ခန္ဓာကိုယ်ရဲ့ချီရဲ့ဘယ်လိုမှညင်းလို့မရအောင်။အဲ့မဲ
စသည်အပြင်နောက်ဆက်တွဲစိတ်ကူးနဲ့လာပြီးတော့ခံစားလိုက်တဲ့အခါအဲ့ဒါကျစေတသိက်ဒုက္ခပေါ့လေနော်အဲ့စေတသိက်ဒုက္ခကသစ္စာဘောင်ဝင်တဲ့ဒုက္ခပဲသစ္စာဘောင်ဝင်တဲ့ဒုက္ခမဆောင်လေ
ဇရာကိုကြောက်တယ်ဇရာကိုငင်းတယ်ဇရာကိုလက်မခံဘူးဇရာကိုမောင်းထုတ်ချင်တယ်စသည်တနာလေးရဲ့အလိုဆန္ဒဟိုကရှိရတဲ့လိုက်တဲ့ကသဘာဝတရားကမရမရမောင်းတာပဲနော်ဘလောက်ပဲခုခံခုခံသဘာဝတရားကမောင်းနေလိုက်တဲ့အတွက်ဇရာတပြေးပြေးကြည်လာအဲ့ဒါကိုလည်းမခံနိုင်တဲ့ကဒုက္ခဖြစ်တယ်နားလည်တဲ့ပုံကစဉ်းစားတယ်ပေါ့ဒီကြည်လိုက်ဘယ်ဖြစ်ပါပဲနော်ရှင်တို့ကကြားဦးတယ်ခင်ဗျားတို့ဒီလိုမဂ္ဂဒေဝလင်္ကာတိဆိုတာနော်မဂ္ဂဒေဝလင်္ကာတိဆိုမဂ္ဂဒေဝဆိုတာဘာလဲဗျာသိလားရှင်မင်းကြီးဗျာနော်မဂ္ဂဒေဝဆိုတာရှင်မင်းကြီးအဲမှာဆတ်တာတွေပေါ့ဗျာသူတို့ရှိခဲ့တာဒီကောင်းပြီးပြီးတဲ့ပုံပုံကြီးဖြစ်မှာပေါ့နော်ဆတ်တာတွေလို့ခေါ်တာပဲသဘင်ရှင်းပြီးတဲ့ပုံပုံအဲ့မှာသတ္တတွေကဘယင်မင်းကြီးကောင်းကိုဆံမင်းပြူလေးတပည့်တွေ့လိုက်တွေ့လိုက်တော့မှာအရှင်မင်းကြီးရှင်မင်းကြီးကောင်းမှာဆံမင်းလေးတပည့်ဖြူနေပါဘူးလားအထင်ကသူတော်လိုက်ရနော်တပည့်တော်ထွက်သွားတယ်ဒီခေတ်ရှင်မင်းကြီးနေကောင်းကိုအကြည့်ပါလားဆံမင်းပဲတပည့်လောက်ဖြူနေတာအဲ့ဒီအဲ့ဒီတော့ကောင်းလုံးဖြူလေတော့မတော့ဘူးလည်းမပွေးထိုင်နေပါလေ။အဲ့လိုဒီရှေးခေတ်ကပုံပုံများပါဗျာ။ဘာလို့ကျုပ်တို့လည်းကောင်းတာလဲ။ဟုတ်လား။ကောင်းပြီပြီ။တော့ထွက်နိုင်ပြီနော်။တော့ထွက်နိုင်ပြီ။ရတဲ့ဝင်ရတာပေါ့။ဟုတ်လား။အဲ့တော့အမှားအားဖြင့်ဇရာဆိုဒီမှာလူတားလို့လည်းမရ။ဘုရားတည်းတားလို့မရ။နော်။တကောရှင်ဆိုတဲ့အပေါ်ကလည်းတားလို့မရတဲ့တားကျင်တဲ့စိတ်ကလေးကြောင့်ပါဒီလိုပြောတာပါတားကျင်တဲ့စိတ်ကလေးမရှိပေါ်မလာရင်သူကဒုက္ခမှုကြောက်ရမယ်တရားလည်းမဟုတ်ပါဘူးဘုရားကသိရမယ်လားပြောတာနော်ဣဒံဒုက္ခအရိယသစ္စာပရိညေယတိမိဘိက္ခုယေဣဒံဒုက္ခအရိယသစ္စာဒီဒုက္ခအရိယသစ္စာတရားကိုပရိညေယပိုင်းခြားပြီးပါအောင်ပြတ်တတ်တဲ့တရားပြတ်တတ်တယ်လို့သိဖြစ်လာရင်ပြတ်ရမယ်အဖြစ်ဆိုတာအပြည့်ရပါလဲနေတမ်းပဲနော်အပြည့်ဆိုတာရောအပြည့်ဆိုတာလဲကမောက်ချုပ်တို့မှာဘဝတဏ္ဍာမကုန်သေးအဖြစ်ရနေတာပဲနော်အဲ့တော့ပြောရမယ်ဆိုရင်တော့အဖြစ်ရနေကုန်မှာအပြည့်ဖြစ်တယ်နော်အဲ့ဒီအပြည့်ဒီဥသောနေကုန်မှာနေတမ်းပြန်ဖြစ်ပြီးတော့အဖြစ်ဆိုတဲ့နေကုန်ကိုပြန်ပြီးတော့ပေါ်တော့မှာနော်အဲ့တော့ဖြစ်သွားနေတာရုပ်ရှိသလားလို့ပြောတော့ဘာကြောင့်လို့ရုပ်ရှိသလားလို့မေးရင်ရှိတယ်လို့ဖြေမှာနော်စိတ်ရှိသလားလို့ဖြေမေးရင်စိတ်ရှိတယ်လို့ဖြေမှာပဲနော်အဲ့တော့ရှိသလားဆိုတဲ့ရုပ်ကလေးဟာရှိနေရင်ရှိနေတဲ့အရာဝတ္ထုတစ်ခုဟာရှိနေရမယ်ဆိုလိုတာနော်ရှိနေတဲ့အရာဝတ္ထုဟာမူလအတိုင်းရှိနေရမယ်အဲ့ကျုပ်တို့ဟာမူလတိုင်းရှိသလားဆိုတော့မူလကနေပြောင်းလာပါပြီเนาะမူလကနေပြောင်းလာပြီမယ်လို့ခင်ဗျားတို့ကျုပ်တို့အခုထိုင်နေတဲ့အချိန်မှာကိုယ့်ကိုယ်ကိုပါပဲငါမူလရုပ်ပဲဒီလိုပဲတွေ့တာเนาะကလေးတုန်းကလည်းမူလရုပ်ပဲအသက်20လောက်လည်းမူလရုပ်ပဲ30လည်းမူလရုပ်ပဲအသက်80ရောက်လည်းမူလရုပ်ပဲလို့တွေ့တယ်မဟုတ်ဘူးဗျာ10နှစ်တုန်းကမူလရုပ်ပဲအသက်20ကျားမရှိတော့ဘူးเนาะအဲ့အသက်20မှာမူလရုပ်ပြောလိုက်အသက်30ကျားတော့ไม่ชี้หรอกดาขัดเจ๊ๆนี่ပြောได้เนาะมูลายุคนี่บ่ป่าวอติติติဖြစ်လာတာပါဘာကြောင့်อติติติဖြစ်လာတာလဲဟောင်းဟောင်းนี่ပြက်လို့ပါဆိုလို့อ่ะเนาะဘာကြောင့်တို့လူလောကကြီးကြီးလိုက်ပါလားကျုပ်တို့ဆိုဟောင်းနဲ့ရောက်ပြီเนาะမိုးတက်နေလွန်ပြီးရတော့ပါတယ်စားမပြတော့တယ်အစာစာတွေဖြည့်ကုန်ဟုတ်လားသူတို့ပြက်ပေးရမယ်ဗျာလောကကြီးသူများတို့ကြည့်စဉ်းစားကြည့်ပါလူတွေဟာအနေစာမဟုတ်ဘူးနေစာလို့ဆိုရင်ရှိရခင်ဗျားတို့ရေကျုပ်တို့ကဘိုးဘေးပြည်ပြည်နဲ့ဟိုမင်းတို့မင်းလက်ထက်ကတော့နော်ဒါမင်းလက်ထက်ကတော့လူတွေအခုနေရှိနေဦးမယ်ဆိုရင်ညမနိုင်ငံလူဆမ်းမှာမလားဆမ်းမှုပြန်တော့အဲ့ဒါလိုပဲဒီကဘာလုံးမှာဖြစ်လာတဲ့လူတွေကနေစာဝဲလို့ခင်ဗျားတို့ကျုပ်တို့ဖြစ်စီချင်တိုင်းသာဖြစ်ဟုတ်လားအဲ့လိုဆိုရင်ခင်ဗျားတို့ကျုပ်တို့ကဘာကြီးပြတ်တာကြားလားအခုအနေစာတရားကြောင့်ကဘ
ာကြီးကခဏိတိအသိရှင်နေတာပြီးတော့နေစာနဲ့အနေစာဘယ်သူကပို့လှတယ်လဲအနေစာကိုလှပါတယ်နော်ခမရိုးကျော်တို့ကသွားမှာဟုတ်လားဦးပဲဦးလေးရမှာလေးကိုကြောက်နေတာနော်မကူပဲလည်းနေရမှာမကူလည်းခမရိုးကျော်တို့နောက်ကနေမရဏတဲ့အတင်းတော့ပို့မှာဟုတ်လားသွားမင်းသွားတော့ကြောက်တယ်ဆိုဟုတ်လားအဲနောက်ကလာနေအတင်းဟုတ်လားအဲ့ဒါလို့ဟောင်းဟောင်းနေရာမှာအတိတ်တွေလူသားတွေပြောင်းနေတယ်လူသားရဲ့ခန္ဓာကိုယ်ထဲမှာလည်းဟောင်းဟောင်းတို့ရုပ်တွေအတိတ်တို့ရုပ်တွေလာပြီးတော့နေသားဇာယူပြီးတော့ပြောင်းလဲနေတာဒါကိုဥပ္ပလို့ဒီတရားစကားနဲ့ပြောလို့ဖြစ်တယ်ဖြစ်တယ်ဥပါဒဝရလို့ပြောတာနော်အဲ့တော့ရုပ်ဆိုတာရှိနေတဲ့တရားမဟုတ်ဘူးဖြစ်လာတဲ့တရားနော်ဖြစ်လာတဲ့တရားဟာရှိနေတာမဟုတ်ပါဘူးပြည့်သွားတဲ့တရားဖြစ်တာပြည့်တာဖြစ်တာပြည့်တာဘယ်လောက်ထိမြန်တယ်လဲဆိုစေကူတော်မပြီးပါဘူးเนาะဒါကြောင့်ရုပ်ဆိုတာကိုဦးဇင်းတို့ယောက်ပိုင်းပြီးတော့မာယာနာပြီးမှရှင်နာကဇုနာเนาะရှင်နာကဇုနာတုံညတဝါဒီတုံညတဝါဒီเนาะရှေ့အဆုံးလည်းမရှိဘူးနောက်အဆုံးလည်းမရှိဘူးเนาะအဲ့တော့ဖြစ်တယ်ပြက်တယ်ဆိုတာဒီဟာအရှိကလေးလိုပဲတကယ်ရှိနေတယ်တရားတော်မဟုတ်ပါလားယုတ်တုံ့ရမြင်လိုက်တာเนาะဒီစိတ်သုံးပြီးပါလားမရှိတဲ့အနေနဲ့စိတ်သုံးတာเนาะထို့အတူပဲစိတ်ဆိုတာလည်းရှိနေတဲ့အရာပေါ်ပါလားစိတ်စိတ်ကတော့ပေါ်တော့မှမြန်နေတာပဲဗျာเนาะအခုဟောစိတ်ကူလိုက်တို့ကြောင့်ဟောခုအချိုးစားတာလိုက်တို့ကြောင့်အချင်းစားခြင်းလိုက်เนาะကြာဟောဟာကြည့်ခြင်းလိုက်ဒီဟာကြည့်ခြင်းလိုက်နဲ့ကြည့်ခြင်းစိတ်ကလည်းအမျိုးမျိုးပြောင်းတယ်စားခြင်းစိတ်ကလည်းအမျိုးမျိုးပြောင်းတယ်နားထောင်ခြင်းနဲ့စိတ်ကတော့အမျိုးမျိုးပြောင်းတယ်เนาะအတွေးကောင်းအဲ့ဒီကနေအမျိုးမျိုးပြောင်းနေတဲ့စိတ်တွေကလည်းရှိနေတာတွေမဟုတ်ပါဘူးတောင်ပိုင်းမှာဆရာတော်ကြီးပြောနေကြပါစိတ်ကိုဥပါဒာထီတီပင်ကဝေဒနာဆိုပြီးတော့ခဏတည်းရနေတင်းပြီးတော့ရှုလာတယ်ရှိတယ်နော်ဥပါဒာဖြစ်တာထီတီအားလည်းတော့ဒုက္ခကြီးတည်ထားတယ်နော်ဝေယဆိုတာပြတ်တာဟောတကယ်ပါဠိလိုကြီးတွေကဥပါဒောပညာယတိဝေယောပညာယတိဒါပဲလားဥပါရောဖြစ်ခြင်းသည်ပညာယတိထင်ရှား၏ဝရောပြည့်ခြင်းသည်ပညာယတိရှိထင်ရှား၏ထိတိမထင်ရှားဘူးဗျာနော်အညထတံပညာယတိအဖြစ်နဲ့အပြက်ကလေးရှားမှာဖြစ်တာလေးဆုံးမယ်ပြက်တာလေးစားတယ်ရှားနေလိမ့်ကိုဘာလို့ခေါ်လဲတည်တယ်လို့ခေါ်တာပါတဲ့နော်သူကအာကာသေလစ်တုခိခိပိတ်တော်ဟာဆိုတာဒီမှာကောင်းငင်ကိုခဲလေးလွှတ်ပလိုက်ပါကောင်းငယ်ကလည်းနှုတ်လိုက်တာတက်သွားတာလေးကိုအဖြစ်လို့ပြောတယ်။အဲဒီတက်သွားတာလေးကနေအောက်ကျမလို့ရှေ့ရှုလိုက်တဲ့အချိန်လေးကိုတည်တယ်လို့ပြောပြီးကျလာတာကိုအပြည့်လို့ပြောပါတယ်။စိတ်တရုပ်တရားအဲ့လိုပါ။တကယ်တော့ပါဠိတော်မှာတော့ဩပိစိတ်တဝါဖြစ်ကုန်ပြီး၍နိရောဇံတိချုပ်ပြတ်ကုန်ပြီဒီလိုပဲပြောတာနော်။ဖြစ်ပြီးရင်ပြတ်တယ်လို့ပြောတာတည်နေတယ်လို့ဘုရားမဟောပြောပါဘူး။သိညိုကြတော့ဖြစ်တည်ပြပါအဲ့မဲ့လူပြင်းညိုစီအားပြအာလာမှာကြောက်တော့တခါတရံနဲ့ဖြစ်တည်ပြပြောရတာပဲနော်အဲ့တော့စေရောယုံရောနော်အဖြစ်ဆုံးအပြည့်ဆုံးဘယ်နေရာမှာခဏလေးကြည့်ကြည့်ဖမ်းလို့မရဘူးဖြစ်နေတဲ့အချိန်လေးကဒါလေးဖြစ်နေတယ်လို့ပြောလိုက်တဲ့အချိန်လေးမှာသူမရှိတော့ပျက်သွားပါဘူးနော်စိတ်လည်းအဲ့လိုပဲဖြစ်နေတယ်လို့ပြောတဲ့အချိန်လေးမှာသူပျက်သွားပါပြီဒီလောက်ဒီအသေးစိတ်ကလေးမြင်လိုက်စရာဆိုတာဒါကဒီတိုင်းပေါ်နေတာပါလားနော်သုံးညာသဘောလေးတဖြည်းဖြည်းရွေ့နေတာကိုငါတို့တရားလို့စရာလို့ခေါ်ရပါလားလို့မြင်လိုက်ရင်ခင်ဗျားတို့ကြိုတွေ့ရစရာဟာဘာဖြစ်လဲငါစရာရာမဟုတ်တော့ဘူးလေနော်ငါစရာရာမဟုတ်တော့ဘူးသဘောဓမ္မတွေရဲ့သဘောလက္ခဏာအရာသာဖြစ်ပြနေတဲ့အရာတွေပါလားလို့မြင်လာတဲ့အချိန်စရာနေလွတ်သွားတာစရာဒုက္ခစရာကိုမကြောက်တော့ဘူးနော်။ဘာဖြစ်လဲ तू မိတ်ဆွေဖြစ်သွားပြီဟုတ်လား။စရာကိုမကြောက်တဲ့အချိန်စရာပြီးဒုက္ခမရှိတော့ဘူးနော်။အဲ့ဒီမှာစရာဆိုတဲ့နာမည်လည်းမဟုတ်တော့ပါဘူး။နော်။တဘာဝနာမည်ကိုကြောက်တော့ပါဘူး။ဒါတော့ဒီအဖြစ်အပျက်လေးမျိုးပေါ့ဗျာမြင်နေအောင်။အဲ့ဦးဇင်းနည်းနည်းပြောချင်တော့ဗျာဒီအကြောင်းစက္ကန့်လေးလေးနောက်မှနောက်ပတ်မှဗျာဒီပြောပါမယ်။ပြာတိဆိုတာနာရာကိုခေါ်ပါတယ်နော်တ
တခါတရံကိုအနေတိုင်းမတတ်လို့ဖြစ်တာအစားအသောက်မတတ်လို့ဖြစ်တာပါပဲကျုပ်တို့လည်းပဲဒီတတိမိတဲ့ကာဒီအတက်ညာဆောင်ဆိုပြီးတခါတရံမဆောင်နိုင်တဲ့ကာလေးဟောလာဆန်းဆယ်နေလောက်ပါဘူးညာကျုပ်မနဲ့စားတာချင်မောင်ရွက်နဲ့ပေးပြုအဲ့ချင်မောင်ရွက်ဟင်းနဲ့ပေးပြုစားတယ်ညာလေကြောင့်လာပြီးအယောစုကာထက်တယ်လို့မြင်မြက်ကလေးခုတော့မြတ်တော်ကမြတ်တော်ဒါပဲလို့ဒီမှာအောင်နေတော့မယ်ဆိုတော့ပါဒီမှာအတ္တမှာလာနေနေထိနေတယ်နော်အဲ့ဒီသရာလေးတွေပေါ့ဟုတ်လားဟိုဓာတိလေးတွေရှိတော့ပါတယ်ဓာတိတွေအမှတ်တမ်းခံရတဲ့ဟာလေးတွေနော်မမြင်ရတဲ့နေရာဆိုတော့ဘာလို့မလဲမတတ်နိုင်ဘူးငါအယိုးထွက်လို့ထွက်냐ဆိုပြီးလက်နဲ့လှမ်းလိုက်တာအယိုးလည်းမထွက်ဘူးလက်လိုက်တာနာတော့လည်းတူပါလေဟောတာဖြစ်အဲ့တော့အတန်းအရင်လိုဥစဉ်ကောင်းကောင်းမွန်မွန်ပြောလို့မရပါဘူးဒီယောဂလေးနဲ့ပျောက်သွားသူကသူလူလူပျောက်မလားလို့ကျိုးလဲစဉ်းစားပြီးနေနေတာဥပ္ပန္နကနေရံမုံလိုက်ကြောင်ခေါ်သေးတယ်နော်မလိုက်ဖြစ်ပါဘူးအကယ်၍ဒီတဲ့ဒီဆိုးလာရင်တော့လဲသွားပြပါမှာနော်အဲ့တော့ဒီနေ့တော့ဖြင့်ဇရာဆိုတဲ့တရားလေးကိုနော်သူကကိုယ့်ကိုချုပ်ကင်ထားတဲ့ဘဝကစရာဆိုရတဲ့ကိုကအပေါ်ကနေလွှမ်းပေါ်ကနေစီးပြီးတော့မြင်နိုင်တဲ့အမြင်လေးရအောင်ကျေးဇူးအားထုတ်ကြပါလို့